အားလုံးပဲမင်္ဂလာပါကျွန်တော်ဒီဗီဒီယိုမှာကြတော့ဒီ verb to be နဲ့ပတ်သက်ပြီးတော့အဖြေလေးပြောတဲ့ဟာကိုမေးတဲ့အခါကျရင်ဖြေတဲ့ဟာကိုပြပြပေးတော့မှာဖြစ်ပါတယ်အဲ့တော့အရင်တစ်ခေါက်ဗီဒီယိုမှာကြတော့ပါတယ်လဲဆိုရင်ခုန verb to be နဲ့ပတ်သက်ပြီးတော့မေးခွန်းတွေမေးတဲ့ဟာကိုဒီကပြပြထားတာဖြစ်ပါတယ်အဲ့တော့ဒီတစ်ခေါက်မှာကြတော့အဲ့မေးခွန်းတွေမေးတဲ့ဟာပဲပြန်ပြီးတော့ဖြေတဲ့ဟာပေါ့အဲ့ဒါမေးခွန်းနဲ့အဖြေလေးနဲ့ပြန်ပြီးတော့တွဲပြီးတော့တစ်ချက်ကြည့်ကြည့်လိုက်အောင်အဲ့တော့အရင်တစ်ခေါက်မှာကြတော့ဘာတွေပါလဲဆိုရင်မေကွန်မှာခုနမေကွန်မေးတဲ့အတွက်တော့ verb to be ကတော့အရင်ဆိုလာတာပေါ့လေ verb to be ရဲ့ပြီးလို့ရှိရင် subject လာမှာပေါ့subject လာမယ်ပြီးလို့ရှိရင်ခုနဒီ noun ရဲ့ adjective ရဲ့ပြီးလို့ရှိရင် verb ပြီးလို့ရှိရင်နောက်ဆုံးတစ်ခု present continuous လို့ခေါ်တယ်ဗာလဲခုန verb ing ပေါ့လေအဲ့တော့ဒီဟာလေးတွေဒီ verb to be နဲ့ပတ်သက်ပြီးတော့ဒီလိုမျိုးမေကွန်ဘယ်လိုမေးရမလဲဘယ်လိုဖြေရမလဲဆိုတဲ့ဟာကိုတော့ချက်တွေသိသွားလို့ရှိရင်တော့ဒီအင်္ဂလိပ်စာလေ့လာတဲ့အခါမှာအများကြီးထောက်ကူဖြစ်တာပေါ့ဒါလေးတွေနဲ့ပဲတွားနေတာဖြစ်တယ်ပုံမှန်အဖြစ်တော့အဲ့တော့တစ်ချက်ကြည့်ကြည့်လိုက်အောင်အဲ့တော့အရင်ဆုံးတစ်ခုကြည့်ကြည့်လာအရင်ဆုံးတစ်ခုမှာ verb to be ရဲ့ပြီးလို့ရှိရင် subject ရဲ့ဒီ complement ပေါ့complement နေရာမှာ noun ပေါ့ဘာဖြစ်လို့ complement လို့ခေါ်လဲဆိုလဲဆိုတော့complement ဆိုတာအဖြစ်ပေါ့အဲ့တော့ verb to be ဆိုတာဖြစ်တည်လို့ပြောတော့ဖြစ်တည်ပေါ့အဲ့တော့ခုနဒီမှာဖြစ်တည်ပေါ့ဖြစ်တယ်ဆိုရင်ဘာဖြစ်တယ်ဆိုတဲ့ဟာကိုဖြည့်ပေးရတာပေါ့အဲ့ဒါကြောင့်သူ verb to be နောက်မှလိုက်တဲ့အတွက်အဖြစ်ဖို့လို့ခေါ်တယ်ဖြစ်တည်လို့ခေါ်တော့အဲ့တော့အဲ့မှာတစ်ချက်ကြည့်ကြည့်လိုက်မယ်နောက်မှာအဲ့တော့ဒီမှာဝကြတိကျဖို့ကကြတော့ဘာလဲဆိုရင် verb to be ရဲ့ပြီးမှ subject complement နေရာမှာ noun ပေါ့အခုကြတော့အဖြစ်လို့အဖြစ်ပုံစံပြန်ဖြစ်မှာဆိုတော့ verb to be ကိုထည့်ပြန်ထည့်ရမယ် verb နေရာမှာsubject ဖြစ်သွားမှာအရင်ဆုံး subject ပြီးမှ verb ပြီးမှ complement နေရာမှာ noun လာမှာအဲ့တော့ subject တော့ဒီမှာပြန်ဖြေမယ်ဆိုရင်ဘယ်လိုပြောလဲ yes I am ဟုတ်ကဲ့ပါကျွန်တော်ဖြစ်ပါတယ်အဲ့လိုပြောလဲရတယ်မဟုတ်ရင်ဝကြတစ်ကြောင်းလို့ပြည့်စုံပြောမယ်ဆိုတော့ yes I am a teacher ပေါ့I'm a teacher အဲ့တော့ဝကြတိစောကိုပါလဲ I ပြီးမှ am ပေါ့I အတွက်ကပြီးမှ complement နေရာမှာ noun က a teacher အဲ့တော့ဝကြတိစောကိုပါလဲ subject ရဲ့ verb to be ရဲ့ပြီးရင် complement နေရာမှာ noun ပေါ့အဲ့လိုမျိုးပြောအဲ့တော့ are you လို့ပြောမယ့်နေရာမှာတခြား are they are we လည်းရတယ်ပြီးမှနောက်မှာကြိုက်တဲ့ noun တစ်ခုခုကိုစာထုတ်ပြီးတော့မျိုးပြောလို့ရတယ်ပြောင်းပြီးပြောလို့ရတာပေါ့အဲ့ဆိုရင်ရပြီလို့ထင်ပါတယ်အဲ့တော့နောက်တစ်ခုကိုတစ်ချက်သွားပြီးတော့ကြည့်လိုက်နောက်တစ်ခုကအနည်းပေါ့ is နဲ့သွားတဲ့ဟာပေါ့လေ verb to be နေရာမှာis he တို့ she တို့ပေါ့အဲ့ဒီမှာ is she a student is she a student အဲ့မှာလည်းတူတူပဲအဲ့တော့ပြန်ပြင်မယ်ဆိုရင် yes he is she isကျောင်းသားတအုပ်ဖြစ်ပါတယ်ဆိုရင် a student အဲ့လိုကျောင်းသားမဟုတ်ဘဲနဲ့တခြားဒီနောက်တစ်ခုဆိုလဲစာထုတ်လို့ရတယ်လေကိုတည်တဲ့ကြိုက်တဲ့နောက်တစ်ခုကိုစာထုတ်အဲ့တော့နောက်ထပ်တစ်ခုက it လူမဟုတ်တဲ့ဟာတခြားတစ်ခုဆိုရင်ခုန၎င်းဒီစာအုပ်တစ်ခုလား is it a book အဲ့လိုမျိုးပုံစံနဲ့ is it နောက်မှာနောက်တစ်ခုပေါ့အဲ့လိုမျိုးပုံစံနဲ့လည်းပြောလို့ရအဲ့ဆိုရင်ဟုတ်တယ် yes it is ပေါ့ဝကြတစ်ကြောင်းလို့ပြောမယ်ဆိုတော့ it is a book အဲ့လိုဖြစ်တော့အဲ့တော့ဝကြတိစောပေါ့လေ subject က ita ပေါ့ဒီမှာ ita က subject လို့နော် subject နေရာမှာအစားထိုး၎င်းဒီဖြစ်ပါသည် is ပေါ့အနည်းဖြစ်တဲ့ပြီးမှစာအုပ်တအုပ်ဆိုတော့ a book စာအုပ်တအုပ်ဖြစ်ပါတယ်တခြားဟာလည်းပြောလို့ရတယ်it's a table it's a tree it's a picture ပจิကတစ်ချက်ဖြစ်ပါသည် it's a photo တပုတ်ဖြစ်သွားတယ်အဲ့လိုမျိုးပြောလို့ရလေအဲ့လိုပုံစံနေနဲ့နောက်နဲ့okay အဲ့ဆိုရင်ဒီ noun နဲ့ပတ်သက်ပြီးတော့complement နေရာမှာ noun တော့သိပြီထင်ပါအဲ့တော့ဒုတိယတစ်ခုကြတော့ဘာလဲဆိုရင် adjective adjective ဟာမှာမေးခွန်းမှာတော့ခုနတပတ်မေးထားတာ are you happy အဲ့တော့ဝကြတိစောကိုမေးခွန်းမှာဆိုရင် verb to be ရှေ့ဆုံးမှာထားပြီးရင် subject ပြီးမှခုန complement နေရာမှာ adjective ပေါ့are you happy အခုပြန်ဖြေမယ်ဆိုရင်ဘာလို့မလဲ verb to be ကိုရှေ့ထက်ပြီးရင် subject ကရှေ့လို့ subject verb to be ပြီးရင် adjective ပေါ့ဒီဝကြတိစောကိုသိရင်ပိုလွယ်တယ်အဲ့တော့ချက်တွေပဲမှတ်ရမယ်အဲ့တော့ဟုတ်တယ်ပြောပါတယ် are you happy ဆိုတော့ပြောပါတယ် yes I am အဲ့လိုပြောလိုက်ရတယ်ဟုတ်ရင်တကြောင်းလို့ပြောမယ်ဆိုတော့ I am happy အဲ့တော့ဝကြတိစောကိုပြောလိုက်တယ်ဆိုရင် I subject am verb to be ပြီးမှပြောတယ် happy ဆိုရင်ပြောတော့ပဲရှိတယ်အဲ့တော့ရှေ့မှာ verb to be ကဏ္ဍတဲ့အတွက်ဗါလဲပြောသည်လို့ဒီပေးရတော့အဲ့လိုမျိုးအဲ့ဆိုရင်နောက်တစ်ခုအနေနဲ့မေးမယ်မမေးပဲနဲ့ is နဲ့မေးချင် is ဆိုရင် he တို့ရှိတယ် is she happyအဲ့လိုမျိုး is she okay အဲ့လိုမျိုးတွေပေါ့ကျန်တဲ့ဟာတွေ adjective တွေလည်းသုံးလို့ရတယ်နောက်မှာအဲ့တော့ဟုတ်တယ် yes he is she is အဲ့တပေါ်ပဲအဲ့တော့နောက်ထပ်မှာဆိုရင် she is happy she is happy she is okay she is okay အဲ့လိုမှာအများကြီးပြောလို့ရတယ်ကျန်တဲ့ adjective တွေလည်းပြောလို့ရတယ်အဲ့တော့ဝကြတိစောက subject verb to be ဗာလဲ complement နေရာမှာ adjective ပေါ့အဲ့လိုမှာအားလုံးနောက်တစ်ခုကဗာလဲအနေနဲ့ပဲ it အတွက်ဆိုရင်လည်း is it okay အဆင်ပြေလား is it okay အဲ့ဒါအဆင်ပြေလားပေါ့ပြေတယ်ရတယ်ကိစ္စမရှိဘူးအဆင်ပြေပါတယ်ဘယ်လိုပြောတာလဲ it's okay ခွဲပြီးပြောမယ်ဆိုတော့ it
is okay เนาะအဲ့မှာလည်းကြည့်ကြည့်လိုက်ရင်ဗာလဲဝကြတိစောကူက subject verb to be complement နေရာမှာ adjective နော်အဲ့လိုဆိုတော့ရမယ်ထင်ပါတယ်နားလည်မယ်ထင်ပါတယ်အဲ့တော့နောက်ဆုံးတစ်ခုကဗာလဲဆိုရင် ever နော်အဲ့မှာယင်းနေ့ကမေးထားတာကြတော့ are you from Myanmar အဲ့လိုမျိုးမေးတာနော်အဲ့တော့ဟုတ်တယ်ကျွန်တော်မြန်မာပြည်ကပါနော် I am from Myanmar ဒီမှာလဲဝကြတိစောကိုတူတူပဲ I subject I နော် verb to be ပြီးရင် subject ပြပါလာမလဲ verb လာမယ် verb to be verb ကျွန်တော်ဒီဖြစ်ပါသည် I am ဘယ်ကလဲ from Myanmar တကယ်လို့အနေဆိုရင်လဲ she is from Myanmar ဟုတ်မလား she is from the US she is from England เนาะအဲ့လိုမျိုးတွေပြောလို့ရတယ်အဲ့မှာလဲတူတူပဲအဲ့တော့နောက်တစ်ခုမေးမယ်ဆိုရင်သူအိမ်မှာလားဟုတ်မလား is he at home သူအိမ်မှာရှိလားမရှိဘူးဆိုရင်တော့ဘယ်လိုပြောလဲ no he's not အဲ့လိုပြောလို့ရ he is not အဲ့တော့သူဘယ်မှာလဲသူအလုံးမှာပါဘယ်လိုပြောလဲ he is at work အဲ့တော့အဲ့တော့အဲ့မှာလဲဝကြတိစောက်ကို subject ရဲ့ verb to be ရဲ့ပြီးမှနေရလာမယ်ဗာနေမှာလဲ at work เนาะအလုံးမှာဟုတ်မလားတခြားပစ္စည်းဆိုလဲရလေစာအုပ်ကစပွဲပေါ်မှာလား is the book ဘယ်နားမှာလဲ on the table ဟုတ်မလားအဲ့ဆိုရင်တော့ရမယ်ထင်ပါတယ်ဒီ verb နေရာတွေကိုအစားထိုးတဲ့ဟာပေါ့နော်နောက်တစ်ခုကပါလဲဒီ complement တော့မဟုတ်တော့ဘူးဒီတစ်ခုမှာကျတော့ present continuous ပေါ့နော်ဟုတ်ရှိမှမေးထားတာ तू ဘာလုပ်နေလဲအလုပ်လုပ်နေလားဘယ်လိုပြောလဲ is he working ဟုတ်မလားနောက်အဲ့မှာ तू အလုပ်လုပ်နေလားဒီမှာလဲတူတူပဲ verb to be ရှေ့မှာထားတယ်နောက်ပြီးမှ subject ပြီးမှ verb ing ဖြေလို့ရှိရင်တော့ verb to be ထည့်ရောက်ပါမယ် subject ကအရှိဆုံးဖြစ်ပြီး verb to be ပြီးမှဗာလဲ verb ing ဗာလဲ continuous tense လာမယ်အဲ့တော့သူအလုပ်လုပ်နေတယ်ဆိုရင်ဘယ်လိုလဲ yes he is အဲ့လိုမျိုး she is working he is working เนาะအဲ့လိုမျိုး he ပြီးမှ subject လာပြီးရင်ဗာလာမလဲ verb to be လာမယ် is ပေါ့အနေဆိုရင်เนาะပြီးမှ working အဲ့လိုမျိုးတော့အများဆိုရင်လည်းရလေသူတို့တွေအလုပ်လုပ်နေရတယ်ဆိုရင်ဘယ်လိုပြောလဲ they ဆိုရင်အများဖြစ်သွားအဲ့တော့ဘာပြောလဲ verb to be က are ဖြစ်မှာပေါ့အဲ့လိုမလားဒီတော့အဲ့တော့ they are အဲ့လိုမလားအော်လောက်ပါလေအလုပ်လုပ်နေကြတယ် working အဲ့လိုမျိုးအများပြောလို့ရလေเนาะဒီမှာ they are မဟုတ်ရင်အများဆိုရင်လည်းခုနသူတို့တွေဆိုလည်းရတယ် they are နောက်မှာတချင်းဆိုနေကြတယ်ဘယ်လိုပြောလဲ they are ဘာလို့လဲ singing သူတို့တွေကနေကြတယ်ဘယ်လိုပြောလဲ they are dancing เนาะအများပြောလို့အဲ့လိုမျိုးဘောလုံးကန်နေကြတယ်ဘယ်လိုပြောလဲ they are playing football เนาะအဲ့ဒီမှာ they နေရာမှာ he တို့ she တို့လည်းစားထိုးလို့ရတယ်ဘာလို့လဲ she is ဒီမှာကဘာလို့လဲ she is dancing ကနေတယ်တချင်းဆိုနေတယ် she is singing ဟုတ်တယ်မလားစာအုပ်ဖတ်နေတယ်စာဖတ်နေတယ် she is reading เนาะအဲ့လိုမျိုးပြောလို့ရတယ်အဲ့တော့နောက်တစ်ခုဆိုရင်ခုနဒီလူတွေမဟုတ်ဘဲနဲ့တခြားဒီ subject တစ်ခုခုနဲ့ပြောတဲ့ဟာလည်းရှိတယ်မိုးရွာနေတာလားเนาะအဲ့လိုမျိုးပုံစံပေါ့နော်အဲ့တော့မိုးရွာနေတာလားဆိုရင်မိုးရွာနေတာကြတော့ raining တာတိပြီပေါ့အဲ့မှာဒီမှာ subject ကအစားထိုးဖို့တော့မရှိဘူးသူလည်းမဟုတ်သူတို့လည်းမဟုတ်ဘူးတယောက်ယောက်လည်းမဟုတ်ဘူးเนาะအဲ့လိုမျိုးပြောတဲ့အခါမှာဒီ subject တွေကိုစားထိုးရတာပေါ့နော် pronoun တစ်ခုခု it နဲ့စားထိုးရအဲ့တော့ it ဖြစ်တဲ့အတွက်အနေပြပြီပေါ့နော်အနေဖြစ်နေဆိုရင်ဘာလို့မလဲ verb to be က is ပေါ့နော်အဲ့တော့မိုးရွာနေလားဆိုတော့မေးခွန်းဖြစ်လို့ရှိရင်တော့ verb to be ကိုရှေ့ဆုံးမှာထားအဲ့တော့ဘယ်လိုဖြစ်မှာလဲ is it raining မိုးရွာနေတာလားဟုတ်တယ်မလားအဲ့တော့ရွာနေတယ်ဆိုရင်တော့ဘယ်လိုပြောလဲ yes it is နော် it's raining နော်အဲ့တော့ဝကြတိစုံပါလဲ it is raining အဲ့တော့ subject ရဲ့ပြီးရင် verb to be is ဖြစ်မယ်အနေဖြစ်တဲ့အတွက်နောက်ပြီးမှမိုးရွာနေတယ်ဆိုတော့အဲ့လိုမျိုးလဲ raining ပေါ့နော်တခြားဆိုလည်းရတယ် it is raining မို့ရင်နှိမ့်ချနေတယ်ဆိုလည်းရတယ် it is snowing เนาะအဲ့တော့ it is snowing ပေါ့နော်ပြောလို့ဆိုရင်အဲ့လိုပြောလိုက်ရเนาะရမယ်လို့တော့ထင်ပါတယ်အဲ့တော့ဒီဟာလေးတွေကိုသိထားလို့ရှိရင်ဒါစကားပြောရမှာတွေမဟုတ်ဘူးစာရေးတဲ့အခါမှာလည်းဒီပုံစံတွေနဲ့တွဲသုံးလို့ရတယ်အဲ့ဆိုရင်တော့ဒီလောက်ဆိုရင်တော့ရှင်းပြီထင်ပါတယ်အဲ့တော့ပြန်ကြည့်လိုက်လို့ရှိရင်ဝကြတိစောက်ကူတွေကဗာလဲ subject verb to be complement တွေမှာ noun လာမယ် adjective လာမယ်ပြီးရင် adverb ပြီးရင်အခုနောက်ဆုံးတစ်ခုဗာလဲခုန continuous เนาะလက်ရှိမှာပြောတာပေါ့ present အဲ့တော့ subject verb to be verb ing ပေါ့နော်အဲ့တော့ဒါလေးတွေကိုเนาะသိကြလို့ရှိရင်အင်္ဂလိပ်စာလေ့လာမှာအများကြီးထောက်ပံ့ဖြစ်တယ်เนาะအဲ့တော့ဒီပုံလေးတဲ့ခါမှာလည်းဒီနဲ့ပေးပေါ့เนาะအဲ့တော့နောက်ဗီဒီယိုကြရင်လည်း verb to do နဲ့ဘယ်လိုမေးရမလဲဆိုတဲ့အောင်ရှင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့နောက်ဗီဒီယိုကြရင်လည်းဆက်ပြီးတော့တွေ့ကြအောင်ဗျာနောက်တော့เนาะကြည့်ရှုပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်